မင်္ဂလာပါရှင်ဒီဗီဒီယိုဖိုင်လေးကတော့အခန်း9ခန်းကြီးတင်မဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုဖိုင်လေးမှာတင်မဲ့5လုံးကတော့ခန်းကြီး5လုံးကတော့ဒီရှေ့ဆုံးကနွားနဲ့ဆိုင်တဲ့ခန်းကြီးပေါ့เนาะနောက်တစ်ခုကကြတော့မြင်းနဲ့ဆိုင်တဲ့ခန်းကြီးနောက်တစ်ခုကငါးနဲ့ဆိုင်တဲ့ခန်းကြီးပေါ့เนาะစတဲ့ငါးပေါ့เนาะငါးနဲ့ဆိုင်တဲ့ခန်းကြီးရဲ့နောက်တစ်ခုကခယူးနဲ့ဆိုင်တဲ့ခန်းကြီးရဲ့နောက်တစ်ခုကမိုးနဲ့ဆိုင်တဲ့ခန်းကြီးရဲ့ဆိုပြီးတော့ခန်းကြီးလေး5လုံးတင်ပေးပါမယ်เนาะအပိုင်း1ပေါ့နော်အပိုင်း1ဆိုရင်အဲ့တော့ပထမဆုံးတစ်လုံးအနေနဲ့နွားနဲ့ဆိုင်တဲ့ခန်းကြီးလေးကိုတင်ပေးပါမယ်နွားနဲ့ဆိုင်တဲ့ခန်းကြီးကနွားနဲ့ဆိုင်တဲ့ခန်းကြီးမို့လို့နွားလိုခေါင်းစဉ်တက်လိုက်ပါမယ်နော်အဲ့သူ့ရဲ့ဆွဲနီးလေးဆွဲပြပါမယ်အဲ့တော့ဒီအခန်းမှာလုံးဝချွတ်စွန်နီးပါတူတဲ့ခန်းကြီး2လုံးပါပါတယ်နော်သူကနွားနဲ့ဆိုင်တဲ့ခန်းကြီးရယ်ပြီးလို့ရှိရင်ဒီပေါ့နော်မနက်ပိုင်းရယ်ညာပိုင်းရယ်ပေါ့နော် AM တို့ PM တို့နဲ့ဆိုင်တဲ့ခန်းကြီးရယ်ဆိုပြီးတော့ခန်းကြီး2လုံးပါပါတယ်အဲ့ဒီခန်းကြီး2လုံးကိုတွဲတင်ပေးပါမယ်နော် AM PM ပေါ့နော်မနက်ပိုင်းညနေပိုင်းနဲ့ဆိုင်တဲ့ခန်းကြီးရယ်ဆိုပြီးတော့2လုံးပါပါတယ်တူတဲ့အရင်ဆင်တဲ့ခန်းကြီးပေါ့နော်အဲ့တော့အယုံဆုံးဆွဲပြပါမယ်ဒီနွားနဲ့ဆိုင်တဲ့ခန်းကြီးလေးကိုအရင်အောင်ဆွဲပြပါမယ်တစ်ချက်2ချက်3ချက်4ချက်ဆိုပြီးဆွဲပါတယ်ဒါလေးကဖြည့်ဖြောင်းလေးเนาะပြန်ဆွဲပြပါမယ်1ချက်2ချက်3ချက်4ချက်ဆိုပြီးဆွဲပါတယ်ဒါကနွားနဲ့ဆိုင်တဲ့ခန်းကြီးပါเนาะ AM PM နဲ့ဆိုင်တဲ့ခန်းကြီးကဘယ်လိုမျိုးလေးလဲဆိုလို့ရှိရင် AM PM နဲ့ဆိုင်တဲ့ခန်းကြီးကကြတော့1ချက်2ချက်ပြီးတော့1ချက်2ချက်3ချက်1ချက်2ချက်ဒါလေးကနည်းနည်းလေးရှည်တယ်4ချက်ဆိုပြီးဆွဲပါတယ်ဒီခန်းကြီးကအပေါ်ကဂျိုးပေါ့နော်အတက်ကလေးမပါပါဘူးဒီဘက်ကခန်းကြီးကကြတော့အပေါ်ကအတက်ကလေးပါပါတယ်နော်ဒီဟာလေးရယ်ဒါလေးရယ်ဒါလေးရယ်ဒါလေးရယ်ဆိုပြီးရှိရယ်ဒီအပေါ်ကအတက်ကလေးပါတယ်ဒီခန်းကြီးမှာကြအပေါ်ကအတက်ကလေးမပါဘူးပေါ့နော်အဲ့နှစ်ခုပဲကွာပါတယ်နော်အဲ့တော့ဘယ်လိုမှတ်မလဲဆိုရင်နွားခန်းကြီးကဂျိုးပါတယ်လို့မှတ်မယ်နွားခန်းကြီးကဒီအပေါ်ကအတက်ကလေးပါတဲ့အတွက်ကြောင့်နွားခန်းကြီးကဂျိုးလေးပါတယ်ဒီ N5 level တစ်ခုလုံးမှာတော်တော်လေးကိုစင်တူတဲ့ခန်းကြီး2လုံးอ่ะအဲ့ဒီ2လုံးပါเนาะအဲ့ဒီ2လုံးမှာဒီပေါ့เนาะ N5 level တစ်ခုလုံးမှာတူတဲ့ခန်းကြီး2လုံးပါတဲ့အတွက်ကြောင်း2ချက်ဆွဲလိုက်တယ်လို့မှတ်ပါမယ်เนาะဂျိုးထွက်တဲ့កောင်ကနွားခန်းကြီးဖြစ်ပြီးတော့ဂျိုးမထွက်တဲ့កောင်က AMPN ပေါ့เนาะမနက်ပိုင်းနဲ့ညနေပိုင်းပေါ့เนาะအချိန်တက်မှတ်တဲ့ခန်းကြီးလို့မှတ်ပါမယ်เนาะအဲ့ဒီ2ခုအဲ့လိုမှတ်ထားပါမယ်အဲ့တော့ပထမဦးဆုံးအနေနဲ့နွားခန်းကြီးကိုပြောပြပါမယ်နော်နွားခန်းကြီးကအဲ့အမှန်ကြီးလေးရတော့ N5 level တကူလုံးမှာနာအရန်ကိုစစ်တူတဲ့ခန်းကြီး2လုံးပါလို့2ချက်ဆွဲလိုက်တယ်လို့မှတ်မယ်နွားခန်းကြီးကဂျိုးပါတဲ့အတွက်ကြောင့်အပေါ်ကအတက်ကလေးထွက်ပေးလိုက်တယ်ပေါ့နော်အဲ့ဒါကနွားခန်းကြီးနွားခန်းကြီးကိုတစ်ခါလေးကြလို့ရှိရင်တဲ့သွားဥရှိလို့ထွက်ပါတယ်တစ်ခါလေးကြလို့ရှိရင်တော့တဲ့သွားဂယူးလို့ထွက်ပါတယ်တဲ့ဂယူးလို့ထွက်တယ်အဲ့တော့ဥလေးမှာရှိတယ်ဘာရှိလဲဆိုရင်နွားတွေရှိတယ်လို့မှတ်မယ်ဥလေးမှာရှိတယ်နွားတွေရှိတယ်လို့မှတ်မယ်တခါလေးကြရင်နွားခန်းကြီးကိုဥရှိလို့ထွက်တယ်တခါလေးကြရင်တော့ဂယူးလို့ထွက်ပါတယ်တဲ့အော်ဂယူးဆိုတဲ့အတန်အတွက်ကလေးကိုသူနဲ့စင်နဲ့နယူးလို့မှတ်ထားမယ်နော်နယူးနွားနို့ဆိုတာနယူးအစ်စ်ပေါ့နော်အစ်စ်လက်လက်ဆက်ဆက်မှာတောက်လို့ကောင်းတယ်လို့မှတ်မယ်နွားနို့ဆိုတာကအစ်စ်လက်လက်ဆက်ဆက်မှာတောက်လို့ကောင်းတယ်လို့မှတ်မယ်တခါလေးကြလို့ရှိရင်ဂယူးလို့လည်းထွက်ပါတယ်တဲ့ဟုတ်ပြီလို့ရှိရင်ဥလေးမှာရှိတာနွားတွေလို့မှတ်မယ်နွားခန်းကြီးကိုဥရှိလို့လည်းထွက်တယ်တခါလေးကြရင်အင်းဂယူးလို့ခေါ်တယ်အစ်စ်မပေါ့နော်အစ်စ်မပေါ့နော်သူကအစ်စ်လက်လက်ဆက်ဆက်မှာတောက်လို့ကောင်းတယ်လို့မှတ်မယ်နွားခန်းကြီးကဂယူးလို့လည်းထွက်ပါတယ်အဲ့တော့ကြည့်ကြရအောင်ဒီမှာဆိုလို့ရှိရင်နွားခန်းကြီးကိုတခါတလေကြလို့ရှိရင်တော့တဲ့တလုံးနဲ့ဆိုလို့ရှိရင်တော့နွားခန်းကြီးကိုဥရှိလို့ထွက်တယ်သူကနွားကိုပြောတာပါဒါကဘာလဲဆိုရင်ဒါကနွားရဲ့ဒါကရေခန်းကြီးရဲ့ဒါကနွားခန်းကြီးပေါ့နော်ရေထဲမှာရှိတဲ့နွားဆိုတော့ကျွဲဖြစ်သွားပါတယ်နော် sweet gyu ဆိုတာကတချို့ကြတော့ရေမြင့်လို့လည်းသုံးတယ်ပေါ့နော် sweet gyu ဆိုတာကကျွဲတို့ရေမြင့်တို့ပြောတာပါနော် sweet gyu ပေါ့နော်နောက်တစ်ခုကဒါကနွားဒါကအသားခန်းကြီးပါမတင်ရသေးပါဘူးနော်အသားအဲ့တော့နွားအသားဆိုတော့အမဲသားဖြစ်သွားတယ်ရှေ့ကဂယူးလို့ထွက်တယ်အသားကနိခုလို့ထွက်တယ်ဂယူးနိခုဆိုတာအသားကိုပြောတာပါနော်ဒါကနွားခန်းကြီးဒီခန်းကြီးကမတင်ရသေးဘူးအဲ့တော့
no နဲ့ဆိုင်နေပေါ့เนาะအဲ့တော့ခန်းကြီးဆိုတော့ဒါကဗာလဲဆိုရင်နွားနို့ဆိုပြီးဖြစ်သွားတယ် gyu niu ဆိုတာနွားနို့ကိုပြောတာပါเนาะနောက်ခန်းကြီးလေးလုံးတင်ပေးပါမယ်เนาะနောက်ခန်းကြီးလေးကကြာတော့မြင်းနဲ့ဆိုင်နေခန်းကြီးပါเนาะမြင်းနဲ့ဆိုင်နေခန်းကြီးမို့လို့မြင်းလိုခေါင်းစဉ်တက်ပေးလိုက်ပါတယ်အဲ့တော့သူ့ရဲ့ဆွဲနီးလေးကိုဆွဲပြပါမယ်เนาะတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်အဲခဏလေးနော်ဒီမှာချင်း6ချက်ပေါ့နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်8ချက်တစ်ချက်2ချက်3ချက်4ချက်5ချက်6ချက်9ချက်8ချက်9ချက်တစ်ချက်2ချက်3ချက်4ချက်5ချက်6ချက်9ချက်8ချက်9ချက်10ချက်ဆိုပြီးဆွဲပါတယ်ဒါကမြင်းခန်းကြီးပါเนาะမြင်းခန်းကြီးကိုပြန်ပြီးဆွဲပြပါမယ်မြင်းခန်းကြီးကတစ်ချက်2ချက်3ချက်4ချက်5ချက်6ချက်9ချက်8ချက်9ချက်10ချက်လို့မှတ်ပါမယ်เนาะအဲ့တော့ဒီမြင်းခန်းကြီးပေါ့เนาะအဲ့ဒီမြင်းခန်းကြီးကိုမြင်းခန်းကြီးကိုဘယ်လိုမှတ်မလဲဆိုလို့ရှင်ဒီအပေါ်ကပေါ့เนาะဒီကခေါင်းဖီးတဲ့ဘီးလေးနဲ့တူပါတယ်เนาะခေါင်းဖီးတဲ့ဘီးလေးနဲ့တူပါတယ်ဒီအလဲခေါင်းကတချောင်းကိုကြတော့ကိုကဘယ်လိုမှတ်မလဲဆိုရင်ဘီးလေးနဲ့တူတယ်ဘီးဆိုတာကရှေလျားတဲ့သဘင်ရှေတဲ့သူတွေအတွက်အသုံးလိုတာလေအဲ့တော့ရှေလျားတဲ့ခရီးကိုပေါ့เนาะဘီးလေးနဲ့တူလို့ဘီးဆိုတာသဘင်ရှည်တဲ့လူတွေပဲအတွက်ပဲသုံးတာလေဘီးဆိုတာသဘင်ရှည်တဲ့လူတွေပဲသုံးတာအဲ့တော့ဒီဘီးလေးကိုတွေ့တိုင်းရှည်လျားတယ်လို့မှတ်ထားမယ်ဘီးဆိုတာကရှည်လျားတယ်ရှည်လျားတဲ့နေရာမှာပဲသုံးတာပေါ့နော်သဘင်လေးရှည်တဲ့အတွက်သဘင်ရှည်တဲ့လူတွေပဲသုံးတာကဘီးလို့မှတ်မယ်နော်အဲ့တော့ဘီးကိုမြင်တိုင်းရှည်လျားတဲ့ဟာလို့မှတ်ထားမယ်နော်အဲ့တော့ရှည်လျားတဲ့ခရီးကိုလို့ဒါကတစ်ချက်ချစ်ထားတော့တယောက်ထဲသွားဖို့ဆိုရင်ဒါကအချောင်းလေး၄ချောင်းပါတော့ခြေလေးချောင်းတတဝါတကောင်လိုအပ်တယ်အဲ့ဒါကဘာလဲဆိုရင်မြင်းလို့မှတ်ထားပါမယ်နော်ဘီးလေးကိုတွေ့တိုင်းဘီးဆိုတာသဘင်ရှည်တဲ့လူတွေအတွက်လိုအပ်တာရှည်လျားတော့လို့မှတ်ထားမယ်အဲ့တော့ဒီမှာဆိုရင်ဒါကတစ်ချက်ကလေးချစ်ထားတယ်ပေါ့နော်အဲ့တော့ရှည်လျားတဲ့ခရီးကိုတယောက်ထဲသွားဖို့ဆိုရင်တစ်ချောင်း၂ချောင်း၃ချောင်း၄ချောင်းခြေလေးချောင်းတတဝါတကောင်လိုအပ်တယ်အဲ့ဒါကမြင်းလို့မှတ်ထားပါမယ်နော်ဒါကမြင်းခန်းကြီးပါနော်မြင်းခန်းကြီးအတန်အတွက်တွေကဘာလဲဆိုလို့ရှိရင်တခါလေးကြောက်လို့ရှိရင်တူကဥမလို့ထွက်တယ်တဲ့ဥမဆိုတာကမြင်းကိုပြောတာတခါလေးကြက်လို့ရှင်တော့တဲ့သူကဘလို့ထွက်တယ်တဲ့တခါလေးကြရင်ဥမလို့ထွက်တယ်တခါလေးကြရင်ဘလို့ထွက်တယ်တဲ့အဲ့တော့ဒီမှာဆိုလို့ရှင်တဲ့သူကဥအမဆိုလို့ရှင်ဥမဆိုတာကဥမဆိုတာကမြင်းကိုပြောတာဥမဆိုရင်မြင်းဥလေးမှာရှိတာကြတော့ဥလေးမှာရှိတာကနွားနော်ဥမဆိုလို့ရှင်ကြတော့မြင်းလို့မှတ်မယ်ဥမကမြင်းဥရှိဆိုရင်နွားเนาะပြီးလို့ရှင်ဘအဘမှာရှိတာကမြင်းလို့မှတ်မယ်အဲ့တော့မြင်းခန်းကြီးကဥမလို့လည်းထွက်တယ်ဘလို့လည်းထွက်တယ်လို့မှတ်မယ်မြင်းခန်းကြီးကအဘမှာရှိတာကမြင်းလို့မှတ်မယ်เนาะအဲ့တော့မြင်းခန်းကြီးကဥမလို့လည်းထွက်တယ်ဘလို့လည်းထွက်တယ်ပေါ့เนาะကြည့်ကြည့်အောင်မြင်းခန်းကြီးကတလုံးနဲ့တွေ့လို့ရှင်ဥမလို့ထွက်တယ်မြင်းကိုပြောတာပါဒါကမြင်းရဲ့ကရဲ့ပေါင်းเนาะမြင်းတက်ဆင်ထားတဲ့ကဆိုတော့မြင်းလှဲကိုပြောတာပါဘရှာဆိုတာမြင်းလှဲပေါ့เนาะအဘရှာတာကမြင်းလှဲလို့မှတ်ထားပါမယ်เนาะဘရှာဆိုတာမြင်းလှဲကိုပြောတာနောက်တစ်ခုကဘာလဲဆိုရင်တိုရိုအီနော်တဲ့တိုရိုအီနော်ဒါကဘာလဲဆိုရင်ဒါကတစ်ပင်ပေါ့နော်တစ်ပင်ခန်းကြီးကမိုးခုလို့ထွက်တယ်ဒါကမြင်းခန်းကြီးမိုးခုပတိုရိုအီနော်မိုးခုပဆိုတာထရိုဂျန်ဟော့စ်ကိုပြောတာပါထရိုဂျန်ဟော့စ်ဆိုတာကဒီပေါ့နော်နာမည်ပေါ့နော်နာမည်ကိုပြောတာနာမည်ဒီဗီးရပ်ဖုံးတွေဘာတွေမှာရှိရဲဗီးရပ်ပိုးပေါ့နော်ဒီလက်တော့တွေဘာတွေမှာဗီးရပ်ကြိုက်တယ်လို့ပါတော့အဲ့ဒီဗီးရပ်ပိုးရဲ့နာမည်ကိုပြောတာနော်ထရိုဂျန်ဟော့စ်ကနောက်တစ်ခုကြတော့ဗာလဲဆိုလို့ရှင်နောက်တစ်ခုကဒီခန်းကြီးကစီးတယ်ဆိုတဲ့ခန်းကြီးမတရားလေးဟူဂျောလို့ထွက်တယ်ဒါကမြင်းပေါ့နော်မြင်းစီးခြင်းကိုကြတော့ဘလို့ထွက်လဲဆိုရင်ဂျောပါလို့ထွက်တယ်ကြောပေါ်မှာစီးတယ်လေမြင်းနေပါလေစီးရင်ကြောပေါ်မှာစီးတယ်ဂျောပါဆိုတာမြင်းစီးခြင်းလို့မှတ်ပါမယ်နော်နောက်ခန်းကြီးလေးတစ်လုံးကိုတင်ပေးပါမယ်နော်နောက်ခန်းကြီးလေးတစ်လုံးကကြတော့ဗာလဲဆိုလို့ရှင်နံပါတ်3ခန်းကြီးပေါ့နော်နံပါတ်3ခန်းကြီးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်အော်နံပါတ်3ခန်းကြီးလည်းနာမည်လေးတက်ပေးဖို့မေ့ပါရယ်နော်နံပါတ်3ခန်းကြီးက
နံပါတ်3ခန်းကြီးကနာမည်ကပေါ့နော်ငားနဲ့ဆိုင်နေစားလို့ရတဲ့ငားနဲ့ဆိုင်နေခန်းကြီးလေးပါနော်ငားနဲ့ဆိုင်နေခန်းကြီးအဲ့ဒါကြောင့်မလို့ငားလို့ခေါင်းစဉ်တက်လိုက်ပါတယ်သူ့ရဲ့ဆွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငားချက်ဟုတ်တရားလေးမပါဘူးဖြစ်သွားတယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ဒီမှာဆိုရင်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်ပေါ့နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်10ချက်ပြီးရင်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်10ချက်11ချက်ဆိုပြီးဆွဲပါတယ်ဒါက9ခန်းကြီးပါနော်ငါစလို့ရတဲ့9ခန်းကြီးပေါ့နော်အဲ့သူ့ကိုဘလို့မှတ်မလဲဆိုရင်ဒါကပေါ့နော်ခတခဏရဲ့ခုနဲ့တူပါရဲ့နော်ခတခဏရဲ့ခုနဲ့တူတယ်အဲ့တော့အခုတဲ့လဲွက်ဒါကလဲွက်ခန်းကြီးနဲ့တူတယ်အခုလဲွက်ထဲကိုဆင်းပြီးတော့ဖမ်းလိုက်တာဒါကတကောင်းတကောင်းသုံးကောင်းလေးကောင်းလေးကောင်းတောင်မိတယ်အဲ့ဒါဘာလဲဆိုရင်ငါးလေးကောင်းတောင်မိတယ်လို့မှတ်မယ်အခုလဲွက်ထဲကိုဆင်းပြီးဖမ်းတာငါးလေးလေးကောင်းမိတယ်လို့မှတ်မယ်အဲ့ဒီငါးခန်းကြီးကိုတဲ့တခါတလေကြလို့ရှိရင်နဲ့စခဏလို့ထွက်တယ်တဲ့ငါးခန်းကြီးကိုတခါတလေကြလို့ရှိရင်တဲ့သွားစခဏလို့ထွက်တယ်စခဏဆိုတာငါးကိုပြောတာပါစခဏဆိုတာငါးကိုပြောတာပေါ့နော်နောက်တစ်ခုကြတော့ဘယ်လိုထွက်လဲဆိုရင်တဲ့တခါလေးကြရင်တဲ့ဂျော့လို့ထွက်တယ်တဲ့ငါးခန်းကြီးကတခါလေးကြလို့ရှိရင်စခဏလို့ထွက်တယ်တခါလေးကြရင်ဂျော့လို့ထွက်တယ်ပေါ့နော်သူ့ကိုဘယ်လိုမှတ်မိအောင်မှတ်မလဲဆိုရင်တဲ့သွားအဲ့တော့စားရည်နဲ့တဲ့သွားအာစားရီနေပေါ့နော်ခါအောင်လို့နေထားတယ်ပေါ့နော်အာစားရီအော်ဒီမှာဆိုလို့ရှိရင်ဘယ်လိုမှတ်မလဲဆိုတော့ငါးခန်းကြီးကစခဏစားလို့ရှိရင်တခါလေးကြရင်ခါတဲ့အရာသာရတယ်ပေါ့နော်အော်တီးချီတွေပါပောက်သွားရင်စားတဲ့အခါမှာခါတဲ့အရာသာရတာကငါးလို့မှတ်မယ်စခဏဆိုတာငါးကိုပြောတာစခဏဆိုလို့ရှိရင်ငါးခန်းကြီးရဲ့အတန်းတွေပေါ့နော်ငါးခန်းကြီးကိုစားရင်တခါတလေကြရင်ခါတယ်ပေါ့စခဏဆိုတာငားပေါ့နော်ပြီးလို့ရှင်နောက်တစ်ခုကြတော့ job ခါလေးကြရင် job လို့လည်းထွက်တယ်အဲ့တော့ငားနဲ့ဆိုင်တဲ့ငားလုပ်ငန်းအလုပ်ကိုလုပ်တယ်လို့မှတ်မယ်နော် job ဆိုတာကအင်္ဂလိပ်လို job ပေါ့နော်ငားလုပ်ငန်းနဲ့ဆိုင်တဲ့ job အလုပ်ကိုလုပ်တယ်လို့မှတ်မယ်ငားခန်းကြီးက job လို့လည်းထွက်တယ်ပေါ့နော်အော်ကြည့်ကြည့်ပါငားခန်းကြီးကတခါလေးကြလို့ရှင်ဒီတလုံးနဲ့ရေးထားမယ်ဆိုရင်တော့စခဏဆိုတာငားကိုပြောတာပါဒါကရွှေခန်းကြီးရဲ့ငားခန်းကြီးရဲ့ပေါ့ရင်တော့ရွှေငားဆိုတဲ့အဓိပ္ပာယ်ပေါ့နော် king jobKing Gyo သူရာကနော်ဒီမှာဆိုလို့ရှိရင်ဒါလေးကဆင်းဆင်းဟိုရဖြစ်သွားလို့နော်အရင်လိုသွားလို့ပါဒါလေးကဂျော့လို့မထွက်ဘူးနော် Gyo လို့ထွက်တာအတန်ထွက်ကိုမှတ်ပေးချင်တာနဲ့အရင်လိုသွားတာနော်ဒီမှာဆိုလို့ရှိရင်ဒါလေးက Gyo လို့ထွက်ပါတယ် Gyo ငါးခန်းကြီးကတစ်ခါလေးကြရင်စခဏလို့ထွက်တယ်တစ်ခါလေးကြရင် Gyo လို့ထွက်တယ်ပေါ့နော်အဲ့တော့ Gyo လို့ထွက်တယ်စားလို့ရှိရင်တစ်ခါလေးကြရင်ခားတဲ့ရတာရတာငါးလို့မှတ်မယ်တစ်ခါလေးကြရင်နော် Gyo လို့ထွက်တယ် Gyo ပေါ့နော်ခါလေးကြရင် Gyo လို့ထွက်တယ်ပေါ့နော်အဲ့တော့ဒီမှာတလုံးနဲ့ဖြစ်လို့ရှိရင်တော့တလုံးနဲ့ရှိရင်တော့ဒီခါလေးကြရင်စခဏလို့ထွက်တယ်ဒီခါလေးကြလို့ရှိရင်တော့ဒါကရွှေရဲ့ငားရဲ့ပေါင်းတော့ရွှေငားကိုပြောတာပါရွှေကကြတော့ King လို့ထွက်တယ်ဒီငားခန်းကြီးက Gyo လို့ထွက်တယ်ပေါ့နော် King Gyo ဆိုတာကရွှေငားကိုပြောတာပါ King Gyo ဆိုရင်ရွှေငားကိုပြောတာပြလို့ရှိရင်နောက်တစ်ခုကဘာလဲဆိုရင်ဒါကလူရဲ့ငားရဲ့ပေါင်းတော့လူငားကိုကြတော့ရေသူမပေါ့နော်လူနဲ့ငားနဲ့ပေါင်းတော့လူတစ်ပိုင်းငားတစ်ပိုင်းကရေသူမဖြစ်သွားတယ်။နင်းကျော့ဆိုတာရေသူမကိုပြောတာပါ။နင်းကျော့ဆိုရင်ရေသူမကိုပြောတာပါနော်။အော်နောက်ခန်းကြီးလေးတစ်လုံးသင်ပေးပါမယ်။နောက်ခန်းကြီးလေးတစ်လုံးကကြတော့ဘာလဲဆိုလို့ရှိရင်နဲ့တော့ခယုဆိုတဲ့ခန်းကြီးလေးပါခယု။ခယုနဲ့ဆိုင်တဲ့ခန်းကြီးမို့လို့ခယုလိုခေါင်းစဉ်တက်ပေးလိုက်ပါတယ်။ခယုလိုခေါင်းစဉ်တက်ပေးလိုက်ပါရယ်เนาะအဲ့တော့ခယုခန်းကြီးရဲ့ဆွဲနီးလေးဆွဲပြပါမယ်တစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်ဆိုပြီးဆွဲပါတယ်ဒ
တကဘာလဲဆိုလို့ရှိရင်ဒါကခယူးနဲ့ဆိုင်တဲ့ခန်းကြီးပါနော်ဒါလေးကခယူးလေးနဲ့ဆိုင်တဲ့ခန်းကြီးအဲ့တော့ဘလို့မှတ်မလဲဆိုရင်ဒါလေးကမျိုးလုံးခန်းကြီးပါနော်မျိုးလုံးခန်းကြီးဒါကမျိုးလုံးခန်းကြီးဒါကဘာလဲဆိုရင်ဒါကရှစ်ပေါ့နော်ဂနန်းရှစ်နဲ့ဆိုင်တဲ့ခန်းကြီးပေါ့နော်အဲ့တော့မျိုးလုံးလေးနဲ့ကိုကကန်းချီကိုအလဲဘက်သွားလို့မျိုးလုံးလေးနဲ့တေးသေးချာချာကြည့်လိုက်တာရှစ်ခေါင်ရှစ်ကောင်တောင်တွေ့ရပေါ့နော်ရှစ်ကောင်တောင်တွေ့တယ်အဲ့ဒါဘာလဲဆိုရင်ခယူးတွေလို့မှတ်မယ်မျိုးလုံးလေးနဲ့အသေးချာကြည့်လိုက်တာရှစ်ကောင်တောင်တွေ့တယ်အဲ့ဒါဘာလဲဆိုရင်ခယူးတွေလို့မှတ်ပါမယ်နော်ခယူးခန်းကြီးပါအဲ့တော့ခယူးခန်းကြီးကိုဘလို့အတန်ထွက်လဲဆိုရင်ခိုင်းလို့ထွက်ပါတယ်ခိုင်းခိုင်းခိုင်းဆိုတာခယူးကိုပြောတာပါနော်ခယူးခန်းကြီးကိုခိုင်းလို့ထွက်ပါတယ်အာတခါလေးကြာလို့ရှိရင်အီအီလေးနဲ့စကောင်တာခယူးလို့မှတ်မယ်ခိုင်းလို့ထွက်တယ်အော်ခယူးခန်းကြီးကခိုင်းလို့ထွက်ပါတယ်ခယူးခန်းကြီးကခိုင်းလို့ထွက်ပါတယ်ခါလေးကြလို့ရှိရင်ဒါကခယူးခန်းကြီးကခိုင်းလို့ထွက်ပါတယ်အဲ့တော့ခိုင်းလို့ထွက်တယ်ဆိုတော့ဒါကမှတ်ထားမယ်ပြီးလို့ရှိရင်ဒါကခယူးခန်းကြီးရဲ့ဒါကဂါရဆိုတဲ့ခန်းကြီးဂါရလေးရဲ့ပေါင်းရင်တော့ခိုင်းဂါရဆိုတာကခယူးကုန်ကိုပြောတာပါနော်ခယူးဒီတိုင်းပဲခယူးခန်းကြီးတစ်လုံးနဲ့ဆိုရင်တော့ခိုင်းဆိုတာခယူးကိုပြောတာပါဒီခယူးခန်းကြီးနဲ့ဂါရလေးနဲ့ပေါင်းရင်တော့ခိုင်းဂါရဆိုတာခယူးကုန်ကိုပြောတာပါနော်အော်နောက်ခန်းကြီးလေးတစ်လုံးကိုတင်ပေးပါမယ်နော်နောက်ခန်းကြီးတစ်လုံးကဘာလဲဆိုလို့ရှိရင်နံပါတ်5ကမိုးနဲ့ဆိုင်တဲ့ခန်းကြီးမို့လို့မိုးလို့ခေါင်းနဲ့တက်လိုက်ပါမယ်နော်မိုးနဲ့ဆိုင်တဲ့ခန်းကြီးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်6ချက်ပေါ့နော်တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်6ချက်8ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်5ချက်6ချက်8ချက်10ချက်ဆိုပြီးဆွဲပါတယ်ဒါကမိုးနဲ့ဆိုင်တဲ့ခန်းကြီးပါနော်မိုးနဲ့ဆိုင်တဲ့ခန်းကြီးမိုးနဲ့ဆိုင်တဲ့ခန်းကြီးလို့ပြောတဲ့အတိုင်းပဲသူကဒါကပြတင်းပေါက်မှာမိုးဆက်ကလေးတွေလာမှန်နေတဲ့ပုံလေးနဲ့တူပါတယ်နော်ဒါလေးကပြတင်းပေါက်ကလေးထားပါတော့အဲ့ဒီပြတင်းပေါက်ကလေးမှာမိုးဆက်ကလေးတွေလာမှန်နေတဲ့ပုံလေးနဲ့တူပါတယ်အဲ့တော့ပြတင်းပေါက်မှာမိုးဆက်ကလေးတွေလာမှန်နေတဲ့ပုံလေးနဲ့တူတာကိုတွေ့တိုင်းမိုးခန်းကြီးလို့မှတ်ပါမယ်နော်မိုးခန်းကြီးကိုတစ်ခါလေးကြားလို့ရှိရင်အမယ်လို့ထွက်တယ်တစ်ခါလေးကြားရင်အမယ်လို့ထွက်တယ်တစ်ခါလေးကြားရင်တော့ဘာလို့ထွက်လဲဆိုရင်နဲ့ဥလို့ထွက်တယ်တစ်ခါလေးကြားရင်မိုးခန်းကြီးကိုအမယ်လို့ထွက်တယ်တစ်ခါလေးကြားရင်ဥလို့ထွက်ပါတယ်အော်ကြည့်ကြည့်အောင်တလုံးနဲ့တွေ့လို့ရှင်တော့အမယ်ဆိုတာကမိုးကိုပြောတာပါဒါကကြီးမာသောခန်းကြီးမတရားသေးပါဘူးဒါကမိုးပေါ့နော်ကြီးမာသောနဲ့မိုးနဲ့ပေါင်းတော့မိုးကြီးသောဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်။အိုးအမယ်ဆိုတာမိုးကြီးသောကိုပြောတာပါဒါကမိုးခန်းကြီးဒါကတော့မတရားသေးဘူးအဲ့တော့ဥခိဆိုတာကမိုးရာသီကိုပြောတာပါဥခိကမိုးရာသီကိုပြောတာအော်နောက်ခန်းကြီးလေးတလုံးတင်အာဒီခန်းကြီးဆိုရင်ပြီးသွားရင်နော်ငါးလုံးပြီးသွားပြီအဲ့တော့ចောင်းသူចောင်းသားများကဒီဗီဒီယိုဖိုင်လေးမှာတော့ကျောင်းသူကျောင်းသားများတို့ဒီခန်းကြီးပထမ5လုံးနဲ့ပတ်သက်ပြီးတော့သင်ပေးသွားတာဖြစ်ပါတယ်ရှင်။ပြန်ပြီးနှွှေ့ပေးပါမယ်။ N5 level တစ်ခုလုံးမှာလုံးဝချွတ်ဆွန်နီးပါးတူတဲ့နှလုံးခန်းကြီးနှလုံးပါပါတယ်။အဲ့ဒါကတော့နွားခန်းကြီးနဲ့အချိန်ပေါ့နော်မနဲ့တို့ညနေတို့ဆိုတဲ့အချိန်ခန်းကြီးပေါ့နော်။အဲ့ဒါကဒီနွားခန်းကြီးကဂျိုလေးထွက်တယ်လို့မှတ်မယ်နော်။ N5 level တစ်ခုမှာနှလုံးခန်းကြီးတူတဲ့နှလုံးပါတာမို့လို့နှစ်ချက်ဆွဲလိုက်တယ်။နွားခန်းကြီးကဂျိုထွက်တယ်ဆိုပြီးတော့ဒီလိုပုံစံလေးနဲ့တူတာကိုနွားခန်းကြီးလို့မှတ်မယ်။ဒီလိုအပေါ်ပိုင်းကိုကြည့်လိုက်ရင်ဒါကဘီးနဲ့တူတယ်ဘီးဆိုတာကသဘင်ရှည်တဲ့လူတွေအတွက်ပဲသုံးတာပေါ့နော်အဲ့တော့ရှည်လျားတော့လို့မှတ်ထားမယ်ပေါ့နော်ဘီးနဲ့တူတာတွင်ရှည်လျားတော့လို့မှတ်မယ်ရှည်လျားတော့ရှည်လျားတော့ခရီးကိုဒီအပေါ်ကဒါကတစ်ချောင်းချစ်ထားတဲ့အတွက်ကြောင့်တယောက်ထဲသွားမယ်ဆိုရင်ဒါက၄ချောင်းပါလို့၆လေးချောင်းတတော်ဝါတစ်ကောင်လိုအပ်တယ်အဲ့ဒါကမြင်းလို့မှတ်ပါမယ်နော်ပြီးရင်ဒါကအပေါ်ခဏခဏခုနဲ့တူလို့အခုဒါကလေခွေးနဲ့ပေါ့နော်လေခွေးနဲ့ကိုစင်မီဖမ်းတာ၄កောင်တော့ဖမ်းမိတယ်အဲ့ဒါက9လေး၄កောင်လို့မှတ်မယ်ဒါက9နဲ့ဆိုင်တဲ့ခန်းကြီးပါဒါကကိုကပင်လယ်ကမ်းခြေကိုသွားလို့မျိုးလုံးလေးနဲ့တည်တည်ချာချာကြည့်လိုက်တာ၈កောင်တော့တွေ့ရတယ်အဲ့ဒါကခယူးလေးတွေလို့မှတ်ပါမယ်နော်ပြီးတော့ဒါကပြတင်းပေါက်မှာမိုးဆက်လေးတွေလာမှန်နေတဲ့ပုံစံလေးနဲ့တူတာကိုတွေ့တိုင်းဒါကမိုးခန်းကြီးလို့မှတ်ပါမယ်နော်အဲ့တော့ចောင်းသူចောင်းသားများအားလုံးစာလေ့လာရတာအဆင်ပြေကြပါစေနော်